Courtesy မှာ brake system ကလည်းအရေးကြီးဆုံးအရာတွေကတစ်ခုဖြစ်သလိုမိတ်ဆွေတို့ရဲ့ safety အတွက်လည်းအရေးပါတဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာတော့ brake system မှာပါဝင်တဲ့ brake flow တွေနဲ့ brake pad တွေကိုဘာကြောင့်ပုံမှန်စစ်ဆေးသင့်တာလဲဆိုတဲ့အကြောင်းအရာတွေကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။ brake flow တွေပထမအဆုံးအနေနဲ့ brake စီကိုစစ်ဆေးကြည့်တဲ့အခါမှာ brake စီကလျော့နေပုံမှန်အားဖြင့်ပြန်ဖြည့်ရမျိုးလုပ်လို့ရပါတယ်။ဒါပေမဲ့ကီလို3000သို့မဟုတ်နှစ်နှစ်တစ်ကြိမ်ပြည့်တိုင်းမှာတော့ brake flow တွေကိုလဲလှယ်ပေးသင့်ပါတယ်။အခုလိုသတ်မှတ်ထားတဲ့ကီလိုနဲ့အချိန်ကာလတွေမှာ brake စီကိုမလဲမိဘူးဆိုရင်နောက်ဆက်တွဲအနေနဲ့ brake ကိုနင်းလိုက်တဲ့အချိန်မှာ brake ကပျော့ဆင်းသွားတာမျိုးတွေ brake လျော့သွားတာမျိုးတွေ brake ရဲ့ piston ကတန်ကြေးတက်တာမျိုးတွေပြီးတော့ brake နဲ့ပတ်သက်တဲ့ rubber ပစ္စည်းတွေပျက်စီးရဲ့ပြဿနာတွေကိုပါကြုံတွေ့လာနိုင်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့ brake စီကိုပုံမှန်စစ်ဆေးပေးသင့်ပါတယ်။ brake padနောက်တစ်ခုကတော့ brake pad ရဲ့အထူအပါအခြေအနေနဲ့ကောင်းမှုရှိမရှိဆိုတာတွေကိုလည်း Suzuki Service Center တွေမှာမကြာခဏမျက်မြင်စစ်ဆေးမှုတွေကိုတာယာပြုလုပ်သင့်ပါတယ်။တကယ်လို့ brake pad တွေကိုပုံမှန်စစ်ဆေးမှုတွေမလုပ်ဘဲနဲ့အချိန်ကြာကြီးဆက်သုံးပြုနေမယ်ဆိုရင် brake pad တွေကပါလာမှာဖြစ်ပြီးတော့ brake အုပ်လိုက်တဲ့အခါပုံမှန်မဟုတ်တဲ့အတန်တွေထွက်ပေါ်လာနိုင်ပါတယ်။ဒါအပြင် brake မမိရဲ့ပြဿနာတွေကိုလည်းကြုံတွေ့လာရနိုင်ပါတယ်။ဆိုတော့မိတ်ဆွေတို့အနေနဲ့လမ်းခီးမှာချောမွေ့စေဖို့အတွက်အခုပြောပြပေးသွားတဲ့အချက်တွေကိုသတိပြုကြဖို့အကြံပြုလိုက်ပါတယ်။